ပြည်တွင်း73စီစီကောမှာနေစဉ်ဈေးပြောင်းလဲနေပြီးဒီတစ်ပတ်အတွင်းမှာတော့92တခါလန်ချက်200နီးပါးဈေးတက်လာပြီးရန်ကုန်စီကောမှာတခါလန်4680ချက်အမြင့်ဆုံးနေဈေးအဖြစ်မုံရွာမှာတခါလန်ချက်5000နီးပါးရှိလာတယ်လို့ဈေးကွက်အတွင်းကဈေးနှုန်းတွေအရသိရပါတယ်။တလီတာချက်40ခန့်မြင့်တက်လာပြီးရန်ကုန်စီကောမှာ92တလီတာ1025ချက်အထိမြင့်တက်လာပြီးအမြင့်ဆုံးနေဈေးအဖြစ်မုံရွာဈေးမှာ92တလီတာ1095ချက်အထိရှိလာတာဖြစ်ပါတယ်။စတေမလာ14ရက်နေ့မှာ92တခါလန်ကိုချက်4500ဝန်းကျင်ရှိခဲ့ပြီး92တခါလန်ချက်4800ကျော်ဒီဇယ်တခါလန်ချက်4650ဝန်းကျင်ပရီမီယံဒီဇယ်တခါလန်ချက်4680နီးပါးရှိနေရာကနေစတေမလာ21ရက်နေ့မှာတော့တစ်ပတ်အတွင်းတခါလန်ကိုချက်900ဝန်းကျင်မြင့်တက်လာပြီးအမြင့်ဆုံးဆန်ရှင်ကိုရောက်ရှိလာတာဖြစ်ပါတယ်ပြည်တွင်း73စီစီမြင့်တက်နေရတဲ့အများရန်ကုန်ဈေးကွက်ထက်နေဈေးကွက်တွေမှာပိုမိုဈေးမြင့်တက်လျက်ရှိပြီး Max Energy ပြည်တွင်း73စီဆိုင်ရဲ့ဖော်ပြချက်အရမုံရွာဈေးနှုန်းမှာအမြင့်ဆုံးအဖြစ်ရှိနေပါတယ်။စက်တင်ဘာလ21ရက်နေ့ဈေးနှုန်းမှာ92တခါလန်ချက်5000နီးပါး95တခါလန်5250ချက်ဝင်ခြင်းဒီဇယ်တခါလန်5000ချက်ပရီမီယံဒီဇယ်တခါလန်5050ချက်အထိမြင့်တက်လာတာဖြစ်ပါတယ်။ပြည်တွင်း73စီဈေးနှုန်းမြင့်မားနေသလို WTI ရဲ့အညွန်ကိန်းအရကမ္ဘာရေနံစိမ်းဈေးမှာလည်းတစ်စီကိုအမေရိကန်ဒေါ်လာ 80.14 ဒေါ်လာရှိနေပါတယ်။အမေရိကန်ဒေါ်လာလဲလှယ်နှုန်းမှာတိတိတသားမြင့်တက်လာတာကြောင့်ပြည်တွင်း73စီမှာနှစ်ရက်တာအတွင်းတလီတာကို150ကျပ်ဝန်းကျင်အထိမြင့်တက်လာတာဖြစ်ပါတယ်။လက်ရှိမှာဒေါ်လာလဲလှယ်နှုန်းမှာစနေနေ့မြင့်တက်လာပြီးစက်တင်ဘာလ21ရက်နေ့မှာအမေရိကန်ဒေါ်လာကိုကျပ်1630ဝန်းကျင်နဲ့အရောင်းဝယ်ဖြစ်တယ်လို့သိရပါတယ်။